ရှင်ကွမ်းဉာဏ်ရဲ့အတိတ်ဇာလံကိုလှမ်းပြီးတော့နင်းနေလောက်ကြည့်ရအောင်ရှင်ကွမ်းဉာဏ်မထေရဲ့ဇာလံကမေကစာပြောရမှာလဲဆိုလွန်ကိသောကဘာတသိမ့်ထက်ကပွင့်တော်မူခဲ့တဲ့ဖရာကပဒုမုတ်တရာဖရာအဲ့ဒီပဒုမုတ်တရာဖရာသာသနာမှာဦးဇင်တို့ရှင်အာနန္ဒာတို့စုပန်ခဲ့ကြတယ်ရှင်ကွမ်းဉာဏ်တို့ရှင်မကသဘာတို့အဲ့ဒီဖရာမှာပဲအလုံးစုပန်ခဲ့ကြတယ် အဲ့ဒီဘုရုမုဒ္ဒရာဖျံလွန်ကိသကဘာတသိမ့်ထက်ကပွင့်တဲ့အရှင်ကာလမှာဒီဓမ္မစကပဝတ္တနာတုတ်တန်ရဲ့မင်းသားကြီးလို့ပဲဆိုကြဆိုနော်ဘသူတော့ရှင်ကွမ်းဉာဏ်မထေမြတ်ကြီးဟာဘယ်ပုံရောက်နေလာလဲဆိုတုတိတာပုံမှာရောက်နေတယ်နော်တုတိတာပုံတုတိတာပုံစသဒ္ဓမာရိတာဝင်သားရာမတုတိတာနတ်ပြေ၆ထပ်မှာဘယ်နှခုမြောက်တော့၄ခုမြောက်ပုံဌာနမှာတုတိတာနတ်ပြေမှာသူကနတ်သားဘဝနဲ့ အဲ့ဒီနတ်သားဘဝနဲ့လူပြင်းမှာပရမုဒ္ဒရာဖျားပွင့်လာတဲ့ဆိုခါကပဲနတ်ပြည်ပြန်มาတယ်သွားပြီးတော့ဒီကနေ့ဗုဒ္ဓဂယာလို့သတ်မှတ်တာတဲ့မာဘောဓိပင်အပရာဇိတပင်လယ်ပေါ်မှာသွားပြီးဖူးမြိုတဲ့အခါမှာပထမဆုံးသွားရဖူးမြိုတဲ့အထင်းမှာအဲ့ဒီတုသီတာနတ်ပြည်ကဘုသူပါလာတော့ရှင်ကွမ်းဉာဏ်လောင်းထရာနတ်သားပါလာတယ်။ပါပြီးတော့အဲ့ဒီဖျားကိုပထမဆုံးရှိဥစွာဆွမ်းကိုက်ခွင့်ရတ
ညီမဗောဓိမြေအောက်မှာဖျားဖြစ်တဲ့အရှင်နိုင်ငံသားကဘာတသိန်းထဲကအညာသိကွမ်းညာလောင်းလျာကတုတိတာနတ်ပြည်မှာဗာလဲနတ်သားဘဝဖျားကိုလာဖူးတဲ့အရှင်မှာအလုံးစွန့်ကတ်တဲ့အထိမှာပထမဆုံးရှိဥစ္စာစွန့်ကတ်ခွင့်ရသောပုဂ္ဂိုလ်သည်ဘယ်သူလဲဆိုရင်ရှင်ကွမ်းညာလောင်းလျာအဲ့ဒီတုတိတာနတ်ပြည်ကအဲ့ဒီလိုနဲ့ဖျားကိုစွန့်ကတ်ပြီးတဲ့အခါမှာသူ့စိတ်ထဲမှာဖြစ်ပေါ်လာပုံလေးကိုပြောတာဖျားပွင့်တဲ့သာသနာမှာလူဖြစ်ရတာနဲ့နတ်ဖြစ်ရတာပြန်မဖြစ်ရတာဘေဟာကအကောင်းဆုံးလေအပြည့်ထုတ်ကြည့်တဲ့အခါမှာဖျားပွင့်တဲ့တခြားတခြားအရှင်ကာကာလမှာနတ်ဖြစ်ရတာကလူဖြစ်ရတာတည်းကောင်းတယ်ပြန်မဖြစ်ရတာကလူနဲ့နတ်တွေဖြစ်ရတာတည်းကောင်းတယ်ဖျားသာသနာပွင့်တဲ့အရှင်ကာကာလမှာတော့နတ်တွေပြန်မတွေဖြစ်ရတာတည်းလူဘဝကပေါ်ပြီးတော့ကုသိုလ်ကောင်းမှုကိုများများကြီးပြုခွင့်ရတယ်နောက်ဆုံးအမျက်ဆုံးဖြစ်တော့ရှင်ရန်ဖြစ်ရှင်တော်မှာနတ်တွေပြန်မတွေကအဲ့ဒီခွင့်ရမရဘူးဒီတော့ငါနတ်ဘဝမှာနေလို့တော့မကြိုက်ဘူးဆိုပြီးတော့အတိမုတ်တိမရဏအစတဲ့ပုံစံမျိုးဆန်းဆန်းသူဟာနဲ့သူကုသိုလ်ကိုသူဟာနဲ့သူအဋိဌာန်မှာပေါ့အဋိဌာန်ပြီးတော့သူဟာတုတိတာနတ်ပြည်မှာနတ်သက်ကွန်းအောင်မနေခဲ့ဘူးဘာလို့တော့လူဘဝမှာလာပြီးတော့ဘုရားသာသနာထေမှာလာပြီးတော့သူလာတာကရှင်ရန်ပြုဖို့အတွက်မဟုတ်ဘူးတဲ့နော်သူဝါသနာကိုကတတိထာမှာကဒီဘုဒ္ဓမုဏ္ဍရာဘုရားနဲ့တွေ့ဖို့အတွက်ကိုပဲသူမှာအတိတ်ဘဝဘလောက်ကုသိုလ်ကောင်းမှုပါလာလဲဆိုတော့အဲ့ဒါတော့စာထေမှာတော့မပါဘူးမပါပဲမဲ့သိရတယ်ဥစ္စာတော့ပါမန်လူသားတရားဖြစ်ပေါ်တော့မှာအတိတ်ဘဝကုသိုလ်ကောင်းမှုတွေဘယ်တော့ပါခဲ့ရမလဲခံမှန်းလို့ရပါပြီနော်အပိဓမ္မာဆိုအခုဘုရုမုဒ္ဒရာဘုရားကိုတိုက်ရဲ့ဥပ္ပယောဆွမ်းကတ်ခွင့်ရနေတဲ့နတ်သားတရားဟာသူ့မှာကုသိုလ်ကောင်းမှုကြောင့်ညာစွာရှေ့ကပါရှိခဲ့လိမ့်မယ်အခုလည်းပဲတုတိတာနတ်ပြည်ကလူပုံတို့သူရောက်လာတဲ့အခါကာလမှာဥစ္စာစိတ်ဝင်စားစရာလေးပြောတာပါသနာထင်းမှာရှင်မပြုဘူးသူရှင်ဖြစ်ကုန်ပြီဘူးရန်ဖြစ်ကုန်လဲမယူဘူးဒီကွာညာလုံးနေရာကသူပါလို့လဲဘုရားတရားအတန်ကဖယားနဲ့ပတ်သက်တဲ့ဝေယဝိသနော်တရားနဲ့ပတ်သက်သောဝေယဝိသပန်ဃာနဲ့ပတ်သက်သောဝေယဝိသယရဏသုံးပါးနဲ့ပတ်သက်သောဝေယဝိသကောင်းမှုကုသိုလ်ကိုသူအားထုတ်တယ်ဟုတ်လားဦးဇင်ကဒီမှာဒီတန်တန်းနေအတွက်ဟိုမှာမိဘကြောင့်ကနေဩတကြီးဖွဲ့သွားတတိယနေတယ်နော်အဲ့ဒါဒီတပါတော်တို့ကအတိတန်တန်းဖွဲ့ဖို့အတွက်ဖယားသာသနာထဲမှာဒီလောက်ပွင့်နေပါလေကသူများတွေကသာသနာထဲမှာရှင်ပြစ်ကိုမရရအောင်ယူမယ်ရန်ဖြစ်ကိုမရရအောင်ယူမယ်ကြိုးပန့်ခင်မယ်တုတိတာနတ်ပြေကဖယားကိုနတ်သားဘဝနဲ့အိုးဖျားဖျားဆွမ်းကတ်ခွင့်ရရှိသောပုဂ္ဂိုလ်လူဘဝကိုရောက်တဲ့အခါလေဒီဖယားရှိတုံးလေနော်အဲ့ဒီဖယားရဲ့လက်ထက်မှာသူရှင်ဖြစ်ကိုယူလားမယူဘူးရန်ဖြစ်ကိုယူလားမယူဘူးဘာဖြစ်တော့ယရနာသုံးပါးအတွက်သူဟာပါလေအလုတ်လုတ်တဲ့ပြီးမှကုသိုလ်ကောင်းမှုမျိုးစုံကိုလုတ်ပါတယ်ကုသိုလ်ကောင်းမှုမျိုးစုံစတာပါလဲလို့မေးရင်ဒါနာသီလဘာဝနာအပ္ပစေနာဝေယဝိသအပန်းလေးနေနေလိုက်ထုတ်ပိတ်သမှာအဘိဓမ္မာပညာရှင်တွေဒါနာသီလဘာဝနာအပါစေနာဝေယဝိသပဋိဒါနာပတ္တနုမောရဏဓမ္မသဝနာဓမ္မဒေသနာဒိဋ္ဌိစုက္ကမအဲ့ဒီကုသိုလ်အလုံးကိုလုပ်တယ်တဲ့အလူတန်းနဲ့ပတ်သက်ရင်လည်းပဲလှူစရာရှိလှူလိုက်တယ်သီလခံယူစောင့်တင်လိုက်တယ်ဘာဝနာသမထစသည်တစ်ခုခုကတော့သူရတဲ့အရှင်လေးလုပ်နေတယ်အပါစေနာကုနာဝရီဝေယဝရီမြင်ကြည့်တဲ့ပုဂ္ဂိုလ်မှန်ရင်လည်းသူကပါလေကာရဝဏိဝါဒတရားလက်ခံထားပြီးနေရတယ်ဝေယဝိသ
Kayaknya pada hari wajah wajah dia ni tengah wajah wajah. Tiap hari dia mahu dengan dia pilih ni apa, biar dia jilai jilai. Sekarang ni yang long ni agak segan ni biru piata, mibo jangwa, tamu dia si mabo, no? Ado, pada dana tu makud tu kamu lobi, mienan balik, tu mienan piwit. Pada anu mera na tu makud tu kamu lobi, mienan mienan tua mienan balik, wan mianu mo taruk kore. Dia mahu mana, oh tiap hari si ni, sekarang ni yang long ni agak jilai, mienan segan tu balik, tiap hari segan tiap nanti. Biro dia bukan biarlah biro lembek, tu nak bayar sendiri. Mereka biar biro tu tidaklah biar biro hobiannya, nama dia tu lah. Siang kau ni ya, edi bukan mabalun. Siang biu lah, mabiu. Yang kau lah, makan bu. Tu log dah ga. Yang orang tu mana pada dah wajah wajah aku, agak orang log deh. Edi deh, madia sampai tengah balar deh, balik tu balik tu boleh jalan. Tu ga ngah ada. Payah tengah tengah. Yang orang tu mba dua, hari lulu kah itu, yau lah yang ada pokok dia wajah tu kudu kain dah deh. Alah. Ngadi, yang anak tunggu aja, lulu kah itu, yau lah yang ada pokok dia. Uzan itu, menguas siaru ini pada video. Nian dulu boh, no? Sada tengahana. Tempo aja, lupa mah, lupa aku lah video, yuda pokok itu balo. Uzan itu, menguas siaru ibu mah di dalam ni. Kau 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 lebe kain dah ni, kau lebe, tanah nanti ayah pi. Tak, tanah siu lete deh mah, mui buat dah tu bibi. Uzan ada tisian, tanah nanti ayah kah, soal tu lah dia, tadi. Nanti uzen tebe, no. Tadana siu tiri mah mui pola ada pokok bibi. Ngale tadana dua lo, alu kue lari opsi boh dua. Dulu kado yau lari pokok dua lo, hoda muda tada di nak kain tada, hola. Tapi, betul kan mau bulu biom ada. Mau bulu biom ada, banyak tang tapi biom ada. Uzen aku uzen kain tada, hola. Di lo bo, alu kain tada le, bawah hong asui hong miao hong diko. Di ni aman labi lo piambi sungsi kain ada. Betul kan mau bulu biom ada, dah ada, hola. Ngadiah ada tiada tu, di dalam hobi ane ramah bu, di dalam kain utara sulap biora ba, no? Era parazikan sulu ya ba mula, maya bu dah di dalam kain utara. Kan? Era, siapa ni ngadi? Padu mukdra. Payah patnane, tuh dia kama siapa sih ko, mayuene lubuane taling, yerana tumba dua tu ya buane kandago, ane pido. Pengyakria sebab kudo miosungo tulau kira, tu go tu yerana tumba dua tama. Yang nampak mana sesama alat yang mabe, pawai tuhko, nemu utara, sembuga wajah wajah demari, pemban deh lo, mau mana orang gua, kau ni yang jago, madu junira bala lo di deh awamita, no, kau edi cega, tu kudo kamu, lebih lo ni, tenye lo, no, tiap wajah tuhku, cenyar hari, tiap wajah demari, edi tiap wajah tuah video tu, tiap nama so video tuara, tiap wajah mabe, perlu mudra payaga. Adia hole soye. Edi tu payah tadana tema. Padahal sung si uzwa tadana itu yau lah to. Aku kau ni jalan bo. Pagut debagu edede boi si mian adia boi hodoh ho. Nada. Edi padung mau nak payah tadana tema. Padahal sung tadana tema. Senyap si gu kayu dah ratenyu boi soda si de edede boi bo na. Edi ratenyu edede boi si mian de kaya nama. Padung mau nak payah ga edi si mian kaya to pagut ye. Ajaun yari go, agak nung erima tebi lo horan eh. Ede debe bajang simia kaya dalah tu di, tapi buat apa lo kamu kudo logo ide, mana? Atai kanga di dalam padu, pisuk mama lebe tu ya ajaun dia kaya lo, tu pih kira parmi kamu kudo kaya lo, sadi, tang kira suka lo. Ada lo, takuzi takuzi, ratenyu buat, tadana rumah. Pertama usung, siangnya bego yari pegu, buat tu beda ni mas, siang kau ni jalan dia kaya, erim buat video tiada. Tuk mian ajaib dah, ajaib mian. Piti opsi ni dah, piti opsi ni, tiap orang piti ni tapi ni, tu mian dia piang, tu kau mian piang bu. Ayah tan tua biru balon, show deh, tu show bunga, mian tua piang. Mana piang apa? Sa biru, kau ni long long bema semua kau mencuba ni, tapi lo ima angus mana semua pun beba, nampak tapi berita ni. Tu saya tanya macam cara, di tiap orang biru sih boleh ada, jora, adi berita lah. Sandal adi beri, tu sih sini sandal itu, ada pun show bu dua, mian tua piang bu. Tuabi cakap dekam, ya tuabi ane. Menep yang kami sabi itu, kau ni ya tanya-tanya, siapa dia? Tiada seorang juaz yang melobi ni, tebelu ya enggak amabe. Nak baca tebel perita tengah ni, soan ni, kau ni ya palo, juaz yang itu semua berum gua pia, elu cakap dek. Siapa kau ni yang terhita? Tu ima alat nama di kalle berum asuh thamam mati. Atai buat mandra kau ni, nabi itu sup adu. Kudo kamu adub juga buat apa korip sejak balik mah, bahasa banyak korang sanksi abido, langdu bocah ni deh, no? Orang penarale, kau ni yang langno,
ဒီကနေ့ကဘုန်းကြီးတပါးကအိမ်မှာတနက်ကဘုပဲ့ဖို့တော့ဗမာပြားဘုန်းကြီးတွေ့တာပေါ့ခေါမပါလေရှန်ကွမ်းညာလောင်းလျာကဘာတသိမ့်ထက်ကဘုဒ္ဓမုဒ္ဒရာဖျားကအိမ်မှာပါလေခုနှစ်ရက်တိုင်နဲ့ပန့်ပြီးတော့ဆွမ်းကတ်ခွင့်ရတဲ့ကုသိုလ်ကောင်းမှုနော်ပါမန်ကုသိုလ်ရှင်မဟုတ်ဘူးအဲ့ဒီရဲ့ဟိုဘက်ကဘလောက်ရှိခဲ့မှမသိဘူးကုသိုလ်ကောင်းမှုတဲ့အဲ့တော့သူခုနှစ်ရက်တိုင်တဲ့ဆွမ်းကတ်ဖို့အတွက်သူ့ရဲ့အလုသမားတွေနဲ့များစွာအဲ့မှာဖြည့်ပြီးတော့ကဲကြာကြာနာနာပြုလုပ်တဲ့စပါးဆိုဒီနေရာမှာပရိသတ်သုတ်ပတ်နဲ့ဆက်ဆက်ပြီးတော့ပြောမယ်ဆိုရင်တော့အများကြီးပေါ့လေအကြောင်းတရားတွေကဒီလူတစုဖယားရှင်ကိုစုပေါင်းပြီးတော့ကုသိုလ်ကောင်းမှုလုပ်မယ်နေရာမှာကန့်ကွက်မယ်သဘောမကျမယ်ပုံကွာလေဘသူကမသိဘူးရှင်ကွမ်းညာကအဲ့ဒီအကြောင်းအရာဖွင့်ပြောလိုက်တဲ့နေရာတည်းဝမ်းမြောက်ဝမ်းသာဖြစ်လိုက်ကြတာနေမိတ်ညာမိတ်ချက်ပြုတ်ပြီးတော့အဲ့ဒီမှာမြတ်စွာဘုရားကိုဆွန့်ကတ်တယ်ပေါ့နော်ယုံကြည်မှုတူတည်အတွက်ကြောင့်သူတို့အားအကောင်းလုံးပါလေပေါင်းစည်းလို့ရတယ်ယုံကြည်မှုမတူရဲပေါင်းလို့ကိုမရဘူးနော်ဩဝစာထဲမှာတော့ဘုရားကကလျာဏာတိမုဋ္ဌိကတတ်တာကလျာဏာတိမုဋ္ဌိကေဟိသံသနာတိဟိနာတိမုဋ္ဌိကတတ်တာဟိနာတိမုဋ္ဌိကေဟိသံသနာတိယုံညာသောအလိုဆိုးနှိမ့်ဆက်ခံရသောဒေဝရလိုပုဂ္ဂိုလ်ကဒေဝရလိုယုံညာသောအလိုဆိုးရှိတဲ့ပုဂ္ဂိုလ်တွေနဲ့သာပုစုဖွဲ့ပြီးတော့နေတယ်မြင့်မြတ်သောအလိုဆန္ဒရှိတဲ့ပါရိဘုဒ္ဓမောက္ကလံဆရှိသောပုဂ္ဂိုလ်တွေကလည်းပဲသူတို့လိုမြင့်မြတ်သောအလိုဆန္ဒရှိတဲ့ပုဂ္ဂိုလ်အတိုင်းသာနေတယ်ဟုတ်လားအမိတ်ပုံရှိရင်ရင်ကောင်းလာမှာပဲဟုတ်လားပန်းရုံရှိရင်ပြရတယ်လာမယ်အဲ့ဒီပုံစံမျိုးအတိုင်းပဲသူ့ဟာသူတတ်တူမှပေါင်းလို့ရတယ်တတ်မတူပေါင်းလို့မရဘူးအခုရှင်ကွမ်းညာအိမ်မှာရောက်ရှိနေတဲ့ပုံကိုယ်တွေအားလုံးကတကယ့်ယရနာသုံးပါးနဲ့ပတ်သက်ပြီးတော့မငြင်းမညူဝါသနာတူပုံကိုယ်ကြီးအစုပုံနေကြပါတယ်တဲ့ဒီလိုနဲ့မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့သူတို့ပါလေဝေယဝိဇ္ဇကောင်းမှုကုသိုလ်တွေကိုတညိတညွတ်တဲ့အဲ့ဒီမှာစုပြီးတော့လုပ်ခဲ့ကြတယ်အဲ့ဒီလိုနဲ့ဆွမ်းကပ်ပြီးဆွမ်းကပ်ပြီးတော့အဲ့ဒီမှာရှင်ကွမ်းညာလောင်းလျာစုတောင်းပုံလေးကိုဦးဇင်ကသွားသဘောကျတာသူစုတောင်းတာကပြီးကြတဲ့နေ့ကဣတရေဘွေစုတောင်းတွန်းကမြတ်စွာဘုရားဒီဣတရေဘွေစုကိုရှင်းမြောက်ခံရတဲ့ပုဂ္ဂိုလ်ရဲ့အတိတ်ဇာတ်ကိုအကုန်လုံးခေါ်ထားတယ်။ပြစ်စုမံဘွားမှာဒီလိုပုဂ္ဂိုလ်ကဘယ်လိုအဆင့်ရှိတယ်ဆိုတာကိုလည်းပဲအတိတ်နဲ့ပြစ်စုမံကိုဆက်ဆိုင်ခေါ်တဲ့ကသူကအဲ့ဒါသိသဘောကျနေ။ဒါပေမဲ့သူဘယ်လိုစုပံမည်ဆိုတာကိုမသိဘူး။ခုနှစ်ရက်ဆွမ်းကပ်လို့ပြီးတဲ့နေ့မှာရှင်ကွမ်းညာစုတောင်းပြီ။စုဆိုတာလေလိုအပ်သေးတယ်နော်။ကိုယ့်ရဲ့အရင်းနှီးနဲ့မပါဘဲနဲ့အမျက်ဆွမ်းတဲ့တောင်းနေလည်းမကောက်ဘူးဟုတ်လားကိုယ့်ရဲ့အကြောင်းတရားစတာလေးပြည့်စုံဖို့လိုအပ်တယ်။ဘာမှအလုံးမလုံးရှင်ပေးနဲ့ယာထုပဲအမျက်ယူရင်သဘာဝမကျဘူး။ဒီယာထုလို့ရှင်ဒီအရင်ရှင်ရှိအောင်လို့ကြိုးစားရတယ်။ဒါလည်းသိဖို့လိုတယ်။ခုရှင်ကွမ်းညာကဘာလို့တောင်းခုနှစ်အတိုင်းနဲ့သူကြိုးစားပြီးတော့ဘုရားရှင်ကိုဗာလဲဆွမ်းကပ်ထားပြီ။ဆွမ်းကပ်ပြီးမှသီလနဲ့စောက်တည်တယ်။ခါတိုင်းတက်ကိုမတူဘူး။အဲ့ဒီသီလကိုလည်းလုံခြုံစွာစောက်တည်ပြီးမှမြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားတဲ့။ယနေ့ယခုတပည့်တော်ခုနှစ်အတိုင်းတိုင်းမြတ်စွာဘုရားနဲ့တကွတပည့်ပရိသတ်ပင်ဃာတို့ကိုတရဏဂုံသီလခံယူဆောက်တည်ပြီးတော့လှူဒန်းလိုက်ရတော့ဒီကုသိုလ်ကောင်းမှုကြောင့်နောင်ပွင့်တော်မူလာမိဘုရားတဆူဆူရဲ့သာသနာထင်းမှာအရှင်ဘုရားမနေ့ကသုရှိမြန်လိုက်တော့ယဟန်တို့ကြီးကဲသောတပည့်တော်ရိုက်တန်ယူဣတရက်တရားဥပ္ပိုလ်ရှိဦးစွာနာပြီးတော့သာသနာထင်းမှာအမြင့်ဆုံးပထမရှိဦးစွာရကြခံယူရတော့ဆုမျိုးကိုတပည့်တော်ရရှင်ပါတယ်ဘုရားအဲ့ဒီလိုဆုပိုင်းတယ်နော်အုပ်ကိုမျိုးကိုလှူပြီးမှဝိပဿနာဖျားကြမှာဒီလိုပြေးကြတယ်မဟုတ်ဘူးစာထဲမှာဥစ္စာအကောင်လုံးရှားပြီးဒီအကြောင်းရပါတယ်ကဘာတသိမ့်ချက်ကပဲမြန်မာပြင်ရေးကြတာကစာရေးဆရာဘေကရတော့လွန်ခဲ့တဲ့ကိုးစိတ်တကဘာထဲကဝိပဿနာဖျားသာသနာမှာအုပ်ကိုမျိုးကိုလှူခဲ့လို့ရှင်ကွမ်းညဒီလိုဖြစ်ရတယ်ပါညာမဟုတ်ဘူးဘုဒ္ဓမုဒ္ဒရာဖျားသာသနာကပဲရေးတယ်နဲ့ပြောရတယ်နော်အဲ့ဒါနောက်ပိုင်းစာရေးဆရာတွေကြဘာမှမသိဘူးအစိတ်မှန်တကယ်တွေ့ရတာကတော့မင်းကွမ်းဆရာတွေရေးတယ်မာဘုတ်တွင်ဖတ်ကြည့်ရင်ပို့ပြီးတော့သိရမှာနော်ကြို့လွဲနေကြတာပြောတာသူတို့ဖတ်ဖို့တဲ့စာပိတ်လောက်ကိုကောက်ပြီးရေးသွားတဲ့အခါစာတွေတလွတ်တချွေဖြစ်နေတကယ်ကရှင်ကွမ်းညသည်ဝိပဿနာဖျားသာသနာမှာမဟုတ်ဝိပဿနာဖျားသာဒီကနေ့ကစာပြီးပြန်ယူတဲ့ရင်ကိုယ်စစ်တကဘာပဲရှိသေးတယ်ဘုဒ္ဓမုဒ္ဒရာဖျားကဒီကနေ့ကစာပြန်ယူတဲ့ရင်ဘယ်လောက်ရှိသွားရောကဘာတသိန်းအဲ့ဒီအချိန်တုန်းကပဲသူဒီစုကိုပန်ခဲ့တယ်နော်အဲ့ဒီစုပန်လိုက်တာကိုကြည့်ဘုန်းတော်ကြီးသာမြတ်စွာဘုရားတပည့်တော်ခုနှစ်ရက်ခုနှစ်လီဖယားမိသားပင်ကားတော်ရှင်သူမြတ်ကိုအခုဆွမ်းကားလိုက်ရတဲ့ကုသိုလ်ကောင်းမှုကြောင့်နောင်ပွင့်တော်မူလတန်သောဖယားတဆူဆူရဲ့သာသနာမှာမနေ့ကရှင်ဖုရားတရားပွဲမှာဧတရေဘွေရှိမြခံလိုက်ရသောအဥ္ဥဖုရားသာသနာထင်းမှာယဟန်ဖြစ်ကိုရသောယဟန်ကဲ့သို့တပည့်တော်အဲ့ဒီဧတရေဘွေသူကိုရသောယဟန်တာပုဂ္ဂိုလ်ဖြစ်ရပါလို့ဘယ်တော့မှဆုတောင်းလွန်ကဲ့သောကဘာတသိန်းထက်ကဆုတောင်းခဲ့တယ်။အဲ့ဒီဆုတောင်းတဲ့အချိန်တိုင်းမှာပဲမြတ်စွာဘုရားကဘုဒ္ဓမုဒ္ဒရာဘုရားကအနာဂတ်ကိုလှမ်းပြီးတော့ကြည့်လိုက်တဲ့အခါကာလမှာကဘာနောက်ကဘာတသိန်းငါဖုရားသာသနာကစပြီးနောက်ထပ်ကဘာတသိန်းကြာလာပြီဆိုရင်ပဒကဘာမှာလေးစုမြောက်ပွင့်လာပြီဂေါရမဖယသာသနာမှာသင်သည်ဧကမုတ်ချာအဥအဖျားသာသနာထေးမှာရှင်ရန်ဖြစ်ကိုရတော့ပါတော့ရတ္တညုဣတရေယပုဂ္ဂိုလ်ဖြစ်လိမ့်မယ်ဆိုတဲ့ပြာဒိတ်ကိုဘယ်သူကပေးခဲ့တော့
Padung Mudra Phaya Peter, Vipati Phaya Nama Peter, no? Arago, Tarita Vuloa Bare, Arana Ninda Vyarego, Yabide, Ti, Shengwanya, Launaya, Valodi Pioles, or Eddie Negam and Savi, the Tuya Boa, Karenego Matu, Lotamia, Udoran Kudoran, Eddie Tusugo, Level to Tabido, Down, no? Eddie Lot Down Vido D. Now, time bloody jala like about a thing. I need to defend Payap when hold the course at the Kababi loaded like about a thing. Any time, oh, be dogged the Madawi net. 2 year, Kudo, site, Ion, that by DJ net, Lupi, Nebbi, Mabi, Bale, Namebawa, Lumemawa, Lucian Daboa, and Neve, 2000 Jenny Kiade, Eddie Lone, bloody la lens solution. We bought the Payap when ladder, no? We bought the Payap when ladder at Kagalama, Duroma Nigo Nia, Sula Galane, Mahakala, Nigo Nia. Sula Galaga Badayana Padavi Alamadan, Magala, so that the Chenquan and Yalonga, Taigo Adman, Taigo Adman the Idwajan, Tuga, Tunigo, Nebido, Marogua, Leaga Twala, and Kosovari take up Upsha Jadi, no ye lautine that Shingam and Savi, Upsha and Swanga Yasione, Ninga the woman to Dabamet Tuhadu, Josa Bido, Upsha Kaudigo, Swanga Kede, Eddie Shenga Gala, Dungale, Tusutong Kede, a dime, we by the Piagara, Piare, Piambido, Pede, no? Penajin Yavi, Najay, Parama, Kabata thing take up when the Mugate and Baro, Padumodra Pia Havina. Now, D, we buy the Payap when they come, Pandu Mati, Yodoma, Wende, Edima, Mahagalaga, Dugome, Swankabido, Ufia Cabido, Edima de Geneve, Piare can you get it, Eddie Upo Mio Swan Yogo, Sutan Kedi, Edwajan Leve, Eddie Kudu Gamuli Pare, Padumodra Pia Danaga, Sutan Kedi, Piare Dori Pare, Alon Jau di Payada Drama, Babido. One in Yahanda Filade, Suzu Banga, we buy the Piagas of a Defetti Beyoto, was in that Takaba, no? We buy the Bido, the key with the book when I did even Macago than Gonagon Gadabat, Capuan, Pima, Dipama Bado, Gordaman Piapuan Lade, Gordama Paya Puan Lade, Shingo, Lambido, Uzano Pianbido, Chilayao, Gordama Paya Puan Lavi, Soto, Yasua Paya, Mopuan B, Dongabe, Shankwan and Yaga, Lulogago, Sobido Yawned, Sobido Yawnes Naga, the Yasua Paya Puan Naga. We want to be madam, Kapiloa, Alo, Lomini, so Alan Dibarina, Digane, Nibonanga, Eddie Nibonanga, Ma, Yaswapaya, Eddie Kapiloa and Manimo West of Azo, no? Payan Totodana Menjiga, Kapiloa Osho De, Osho De, Kapiloa and Ninama, Dona, so the Bona you are to your sheet, Eddie Bona you are, Ma, Luga Lula sheet, one in Yalonga, Yambina Emerald Ted, Ninga you in a Bedango, Tapekanka, Parmi, Yaude. Bami Mia Diamond, who's in your Sangamango, take your Javi Tane Preda, be Babi, not a bonus of Pibabi. I be a machine of Mudawaras or the Bioadama, but then I know, not Pibabi. Candilonet Donna Bona Yama, Bonaji to Uyet, Babble, Lapshit. Nanga Yigame, Pinya Dore, Pinya Dodo, Bayan Dodona Magiga. Nando Tema, 2 years, let you in, Jinyashin. Pogo de Yuede Kama, Alon Tiana Shegu Yuede, Eddie Tia Shegu Temale, one in your long hair, Pale, 2 years, Miga, two dada, Nina Miga, two dada. I thank you in a party. Eddie Tia Shegu Tiga, Belama Mubala is a Mahatagrai, Chelsea Net, Sheku, Lomini Damo, and Yanoma, they dada pay a Mubala. We want Lade a shame, the Ashima, who got downward hands on Navy, no? Payan Dorana Menji and Nina Matia, she out him, Matan, now tap the man, lay you and two songs to the Pinya Dapago, Penya, you know, she out you, Eddie, she out him, do have a thing is on Bogu de on the Balade. Balado, Yaswa, Pia, Launaya, Taita, Mendali, Namekrana, Ami Be Mengla, Nami Pede, Mede Mengla, a kind of Jem Badaham, Janabonga, the day of Pamia, Eddie, she would that day of Pamia. She would have to never be do the lacnari by the Gono Chi, Chire Kama, Shankwan and Ya, Launaya, Tudata, Pona Lima, Daba, Janet, Pona, Quaniagado, Duroya, Namai Padaga, Tuga Belopayade, Tikali Hard, Luba Mata, Akayu, Nendo, Sajaurime, Tupime. Yahu Bame Soyendo, Bale, Egan Sansai, Payapime, Benmuro, Namio Hojad, Shankwan and Ya, Launaya. Pida tu dada pungaji ga, eh tu dada lulang lega boleh, pungaga lega holai daga, tu mianan matiu, tu holai daga. Di tay dada lulang leha,
Lupa ama piom mepogo mahu, ekam mahu siapa le? Paya piom mepogo riba, paya gopse gopse me. Tua takkan ni kau de, lain yo de cangkang de. Aro, pungna kono ni madu, edilo tuga, tetapi cah edilo hoger mepogo, emadama dore bo, no? Tuga kono ni asta emidi, anuego cangbi biro kora, tu yang ena biga bale, tu data. Di lo ne ekam mahu siapa paya piom me lo tugo tu yang cithar de. Nausung janda pungna de, caca jana tuwe sedekah, tu hora de me piom piom tuwe de. Aro เอ็งอาโมชาได้ยังยงจีท่าดีด้วยจ้าแต่ได้รับเมตตาสิ่งเช่นนี้อยู่ไหมบาปีรู้ที่นั่นซะเสร็จตรงไหนแต่ในที่นั่นซะเนาะนั่นสิโก้ไหนอยู่ไหมตัวตุนาตุเตยยังนั่นไม่จีเลวะแทนบีรู้ปางวิการยังยังน้าส่งตัวทั่วกระดิกการาบยามาสกัดเดฟังวันเดงาวัดเซมียาบีรู้อนุมานต้องการยังมากระดานเนี่ยยังจูเลยเดปีมาที่เนี่ยดูกราสิยากุมาช่องไหนแต่ไหนเจนยังจูก็อารุเดแต่กระดิบีเฟดีด้วยจูเลยเดมันเนาะเอ็ดดีมาแต่งมีเป้ต้มทั่วมีเป้ เชียงกวางเนี่ยลองเนี่ยตู้ได้ด่าเลยก็แต่ได้น่ะเอ็งก็ไม่ใช่พยาพิมพ์แบบพยาพิมพ์เด็กก็งาอู้พยาพิมพ์เตียนนายเอาสบิตู้ก็บาลอนไอ้ยันตัวช่วยตัวอะไรตู้ก็ใครก็โดนช่วยเด็กผู้พยาแท้เชี่ยวซะตัวช่วยแต่ประตูตรงที่ตู้ได้ดับมงคลเลยจริงอยู่เสียก้องนั่นเลยก็พยาได้บาดิซาลันนี่ตู้เอร่าเนี่ยพยาเนี่ยก็จูบีโดนช่วยเด็กขามานักกับมงคลเลยอุบาตัวเนี่ยประตูเรื่อยเลยสิเนี่ยเว็บบ้าไปดีอาหมาหน้าอาเดซีเอร่าก็ เอ็ดตูนั้นนั่นไม่พัดเด็กปงนาจีเดียบ้าเรียบ้าเด็กปงนาจีเดียร์มหาวุตุรกะจีโลเตยตัวบีแต่ได้รับเมตตากว่านั่นสิโก้ไหนนับพยาพี่เดชิมาเราชินีบิดอตั้งสังอาณาชีวิสโรกวันนี้ยามเฮจิดงมาตัวจีเนบีแต่เมตุเย่เตยตัวนั้นนั่นไม่พัดเด็กปงนาจีเดียบ้าเลี้ยวเลยเบอเงี้ยสังเกตุนั่นไม่พัดเด็กก่อนนี้ยานั่นดูทหารนั่นตัวเทียวอยู่ในอังสบิทว่าลายจาระแต่เมื่อปริดได้เดซาลังก็เนเนตัวเราเมื่อสวาพยา มาบริเวณเอามาพยาพิโลพยาพิโพด้วยเนาะพยาแม่พิมีเด็กกราศียาชาวในเต็นเนจัญญาจุกอารุเดคามาตุโรกอาจจะไม่ยุ่งจีเร่แต่ในนั้นพยาพิเดชิงมังรถยาวนายอังสบิโรเด็กกราศียาเล็กน่ะควากมาควาบุปาลนะวัยวิสัยจริงเองตุโรกเล็กจีเร่แต่เมื่อเมื่อสวาพยาแต่เกเมื่อเมื่อบ้านมาขามบิโรจัญญาจุกอารุเบเมื่อปาร์ตี้อาทิมามายาเรคามาดีเด็กกราศียาเจนดีปาลน ไอ้ตาคิดแล้วมาถ้าเจ้ามีอาตาพี่เดสุรากุติเลดีน่าจะยังเนี่ยเอ็มดันเต้นลงตัวเจ้ามีอุปเชนเลยเบแต่ยาถูกมายาในบุเอ็มดันโชว์ลงเด็กกรรมกุญแจซาบิโรเจ้าลงเลยเบแต่ยาถูกมายาในบุงาไม่สิมาปฏิบัติเจ้าก็ยังมีเจ้าไม่ซาบิโรอาซาซาเสียชีดาวนี่นี่บาบับยาดาวพิจาร์เอ็ดดี้เชิงบ้าโอ้กะเล่าจุดพี่เด็กปกติกับพี่จานะมันแต่ยาชีจาบีนะตุโรกัตมีอุปเชนจาร์กรรมฐานลุจวัจิพี่ตัวบีงาโดโด เอกามุจจาดีบัวมาพยายามพิมพ์เมลอบมิวเลนเชนตุเตียอุกนายอังสวิลาเกดาอากูดกราสุริยาเข็ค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 เจนจันจูโกอาสามาสามเจนนาดอมมากี่เดือนนามกงพยายามมาเชื่อบุษย์ดีชินจามาอาสาเรียนภาษาบีฮัลล่าจามาเอลิเดบกาเลจันขันเดบาลีพยานลูกลาบีสโรเวลมาพยายามมาเชื่อในบุษย์สิ่งใดจะบีดบาลอนขวาตัวจาระเปิดทวดตัวจาระมิงเราอยู่ตัวเดนะอุรุเวลาโตดกราสุริยากูอันเนบีโดเมื่อสายงเอาดูไปยาวตัวนะโอเป มิ่งเราอยู่ยาวตัวจ้าเลยนะบารานดียาวตัวจ้าเลยแต่เป็นเมียสวาพิยาก็ประตูมาไม่ชีบเป็นตัวหาดไม่ใช่เมียบริบาลนั่นสิแต่เจียมบีโร่น้าซงมาเด็กเรตียาต้องคุกกระสังลาบีเน่นะเอรีเน่มาที่เพื่อกับตุซาดายัวยาวเดตุซาราตันเองมีสกัดเดฮาร์กส์พงเป้พงเป้บีมันยานิชันเชงที่เพื่อกับตุดียามองเส้นดูดันได้เมียเชสโกลูฟันเนรินสรามีก็พิจารณาหน้าเพื่อกับที่ยุสนามีก็ขี่บริเวณเอาเยอะ เมื่อเสียสกุลแข็งเจี๊ยบราซิลได้เป็นเล่มเป้าถูกเป็นเล่มเพราะมันไม่ใช่มาบริบาร์ดแข็งเจี๊ยบสันหลังเดียวเจี๊ยบจีจอบีเนาะเอรีนั่นเจี๊ยบจูก็วันนี้เดี๋ยวว่าปุ๊บดามันอะไรเอรีมาปุ๊บเป็นนิวมาเนี่ยได้ภาษาคุณยังอาตัวเขียนยังยาบีโร่น้าส่งมาตั้งแต่เดียร์ต้องคุกกระสังลาบีกันในบีโร่ลาบีอยู่เตี้ยเนี่ยต้องคุกหันอีอายุมันจะมีเชิงเลยมั้ยยาสวาพิยาดีบาปีโร่ขยับเชิงเลยกระสังลาบีเนี่ยมาตีกันเนี่ยกระบะโคยาเสียงก
sen lo tadana ma ga ba le nau te ni ayung ma te ma shin di ye go di ye ha be la bi lo ta mai te no te ke ga di ke ne kho ya so yin ba bi do ba no la bi yo te ye ni no di lo ne aya pye bi ba ya pye bi do a long 49 ye patatthana tatana tatana ma khoniyasi phala thama ba win sa de phala thama ba win sa bi ma a long ba tu ko ti ya ho wa kaung ma le lo pampari pyan ma ji ye tyaot tha sha ya che lai de kha ma tu bo ma a la ra ra u da ga de jwa lai daw me jesu a mya song nga ti ya u ho wa me pogo thi ba tu le pyin sa wa gi nga u phin ni bi tu ro be nyam ma shi le che lai de kha kala ma ba bi no
မင်္ဂလာအောင်ရောက်နေကြတယ်။အဲငါသွားမှာဖြစ်မယ်။ဇာမညာနဲ့သွားလား။မသွားဘူး။ဘာကြောင့်မသွားတာလဲ။လမ်းခင်းမှာဘာသူရှိနေတော့။ဥပက္ခာကြီးတို့ဆာဝါတို့ရှိသေးတယ်။အဲ့ဒီဥပက္ခာတို့ဆာဝါတို့အကြောင်းကိုဟောတော့ကတိုက်ပြရတယ်ဘာတွေရှိသေးတယ်။စောပြရမှာလား။ရတယ်။ဒါမှမဖြစ်တယ်မစောရဲဘူး။နော်။ဟောတော့ကတိုက်ပြရတယ်။ဟောတကကြီးတို့ဆိုသိမှာပဲ။ဟုတ်လား။ဟောဆာဝါကနေပြီးတော့ညာလူတွေ
Pongjang dua lo cing, eri kuat saya de tapi ada balik lain, so bawa nafas, tapi tu boleh. Ngengeng dong ame eri cing de yade. Aku sopian lo cing de, dami tobi, cede me yade aku, yade aku, no. Kau eri kangen nak terlak. Eri ubah garu sawar aku, jang pipi mami sopian, mungkin orang tanya me dua bini bane, cing cing cawu ada. Di lo ne, wasong la bini yau de cing jama, apa no? Nete cang wen, la de cang tua. Asyik agaklah, mami Sofia, mengira umat dua mebeku anda berbesit dengan nadi wira bersadi. Kamu tukan lika nongyoga sode, emran sholone kamu kunci pedu kini lepuk halbe, asuan yau di jetwe tiada mayanai. Ada kini emran sode, emran tenone champion lebe, dua tak dua nada aku sihkan di dua jang tiada mayanai, asuan nabaku baby ma, mama deti sado megan, jam mesin mabri bila champion dah tiada mayanai desraku hobi ada semua, sih kuan enya pasi lada. Toda banti lare, kuma disalan lah seda. Gula, ada kan salan kami kongmana, kongbi do perai ni basang kami simiaru matong ngai tua dua bi, no? Era tadi lima jando bahu senja dua tu bi dua ribu naus naus ni jare kaba, gula. Era anu senkuan ni bapie dua bi, toda banti dua bi. No, tapi ni so jauh dua mas jauh lo, no? Gula, matu bahu telasare piolai mas, tapi ni bahu jauh bahu, no? Pilih bi bahu, matu toda mas naus naus senja macaro. Ado, di luar negeri yang kau nanya, kau dah macam siapa dia kembali? Mungkin ramah wakade, wakabi itu dia bawa orang cendung bawa ni arah yang macam ini dua matu do, pale, yang handap si tuan. Labi ni mah, yang kau nanya kau dah bawa labi dia ni mah, dudia bersabagi, labi dia ni mah dadia bersabagi, tongnya ni mah dadia bersabagi, labi tongnya ni mah serudah, labi leh ni cara anggur sumpit do, ada sih, no? Alam tu dah macam senja biran, labi jom aja ni jama, ni suap payadi. Edi, demar rasa ka, seri naga ni biru, hobi kayunya mah, tamir kah seri sih de. Uzanu edi, anak dalek nato dan yokeran, edi jama, anak dalek nato dan go holo, alam yahan ngabah, bapie no, yahan dapsi kide, no, edi yahan dapsi kide, neyama, turun wamya wantane, ema, turun miamya, arai dapat mabah wenza, tawaran untuk rento. Wajib ide kagalah mami suami kita dah sari cua si biru tanah biru dah selo. Erikan ibu mami suami beliau lah, uruila jauh lah, uruila jauh bima uruila kadma nadi kadma gaya kadma. Yang itu terang, ibu guna simiau. Erikan ibu mami jadulah bini. Ada dapat yang tu tangguh. Bima kadma ini langsung na yang itu terang, ibu guna simiau. Yang dapat simiau jauh jare. Erikan ibu mami suami beliau yajujua biru yajujua mana lah. Jadulah bini kah bini biru. Tuhori labi, tapang labi, nala edi nala dua mah, yang itu natau, natau ni mah, tuhori lasan tiada ni mah, cendari bodra, tua dapat macam ni, no, ada sih mesti kau jumpi bima, ye nama hidup bapa watiar, mian jamak salan dia, bima, cem maklang, tangi cem kau piar dega, cem maklang lepas tua dapat macam ni, kaya turun itu tadah nanti tu jauh lari, agak tau kalau langsir, jauh lari kagalama, mian suap jat hama, taya nabi tu cendek hama, pertama sung tua dapat macam ni dega, cendari bodra. Cendari boleh ada sendiri nabi mah, maklumlah kita dah mampir. Tapi meturut nampak sembi cina kah, berdua yang hendak pi tuar, maklumlah yang hendak pi tuar. Tapi boleh lasan share ni mah. Cendari boleh baca mah, labi ni jama, tapi boleh labi na, no? Airi mah yang hendak pi de, no? Dah bajang le solusi ye. Pisi ozan miamia pasang tara pegu ne, pisi ozan nenek bapa pasang tara pegu, kayu dua ziasi ye. Pisi ozan miamia pasang tara pegu, kadi pisi datang niara ne jare de. Jadi orang ni ni bapa alu itu tahu yang we, no? Yang ni malay cuci we. Perintah tapi depan depan ni ni dia buka semua tahu alu jare. Udus itu alu perintah ya bang tamu mian zaman ni dia buka. Pungkini tahu mian aku. Nampai anu si mami matalah ada. Di bawah ni, cendari bawah ramalah beli bawah dia. Tapi kau mian ada, no? Mian ada tu kan mian binyaga maklum kan? Cidi dua jam, no? Ni cendari bawah di ni amar jam ada mian si bade, no? Tanya cendari bawah aku jam tahu video. Di peribad temari, uzanu peribad temari biar dia. Peribad miamnya cuanja nampu kodat dia, aru cara dia gua dia.
ဟုတ်ရှင်နေဟုတ်မှာဦးဇင်းတို့ကဘာဖြစ်လို့သူတို့မှာကဓမ္မမှန်ရှိနေတယ်လေငါဘယ်ဆန့်ရောက်လဲမှန်မဲ့ထောင်ကြည့်ရှင်နေတယ်အိမ်တိုင်းမှာတယ်မှန်မရှိတဲ့ပုဂ္ဂိုလ်တွေမှန်ရှိတဲ့ပုဂ္ဂိုလ်မှန်မရှိတဲ့ပုဂ္ဂိုလ်ကသူ့ဟာသူပြိလင်းပြီးတော့မြင်မြထွက်သွားတယ်မှန်ရှိတဲ့ပုဂ္ဂိုလ်ကခန္ဓာမှန်ကျင်းနေတာနဲ့ရှင်းကောင်းတယ်အခုလည်းပဲပရိယကျွမ်းကျင်တဲ့ပုဂ္ဂိုလ်ကရိပ်သာလာတရားအားထုတ်ငါဆန့်အာတော်အာမထုတ်ကတပတ်တော့မပြေသေးဘူးငါဘယ်ဆန့်ရောက်ပြီလဲပရိယမှန်ထောင်ကျင်းပြန်ပြီကြားတယ်ဟုတ်ဟုတ်မှာပဲရပါတယ်ဒါကတော့လက်ခံတဲ့ကိစ္စမရှိဘူးနော်မမကံကအဲ့ဒါအပါထားအခုပဲရောက်သွားတော့ဟောဟောပါရိဘုဒ္ဓမောက္ခလံကဲအဲ့ဒီကနေပြီးမှကပိလဝတ်ကိုကြွားကပိလဝတ်ကြွားပြီးမှအာနန္ဒာတို့ဒီတက်ရောက်နောက်ဆုံးဣတတဲ့ဘွေတွေပါတယ်အကုန်လုံးပြေးတဲ့အခါကာလမှာရှင်သာရိဘုဒ္ဓမောက္ခလံတို့ကတော့ပါလေလဲဝေရလဲရရရတော့တယ်ရှင်ကွန်းနဲ့ညာဣတတဲ့ပြေးတာကတော့သာဝတိဇေတဝံမှာပြေးတာသာဝတိဇေတဝံမှာမြတ်စွာဘုရားကပါလေရတ်တန်ယူဆိုရပေါ့ right then you start ဗုဒ္ဓမြတ်စွာသာသနာ့ထင်းမှာပထမဆုံးဗာလဲသာသနာ့ထင်းသို့ရောက်လာတဲ့ပုဂ္ဂိုလ်ကိုဗာလဲ right then you လို့ခေါ်တယ်အဲ့ဒါ right then you ဣတတဲလို့ခေါ်တာပေါ့နော်အဲ့ဒီဣတတဲဘွေကိုရှင်ကွမ်းနေညာရတယ်တိုက်ခါဝါအကြီးဆုံးဣတတဲလို့ပြောကြဆိုဒါပေမဲ့သာသနာ့ထင်းမှာနေရယူတဲ့အခါမှာမြတ်စွာဘုရားရဲ့လက်ရဖက်ကပါရိဘုဒ္ဓထင်ရတယ်လက်ဝဲဖက်ကကပ်ပြီးတော့ထင်ရတာကဘယ်သူရောရှင်အာနန္ဒမဟုတ်ပါဘူးမောက္ခလံပါရှင်မောက္ခလံပါပါဆိုအဲ့ကမောင်ကနှစ်ပါပဲပြေးတာပြီးမှမြတ်စွာဘုရားနဲ့ပါရိဘုဒ္ဓတို့နောက်ကမှရှင်ကွမ်းနေညာကြီးထိုင်ရတယ်အသက်သိခါကြီးတယ်နော်ဒါပေမဲ့ဘုရားကသာသနာတခုကိုထူထောင်တဲ့အခါကာလမှာတကယ့်ကိုအယေရှင်သာသနာကြီးတခုလုံးကိုခေါင်းဆောင်တိုင်လောက်အောင်အယေရှင်ရှိတဲ့ပုဂ္ဂိုလ်ကိုပဲလက်ဝင်ရလက်ရထားတယ်ဒါကသတိထားခဲ့ဖို့ပြီးတော့ဆွေတန်ရောဆိုင်မျိုးတန်ရောဆိုင်နဲ့နေရာပြိမယ်ဆိုရင်ဘယ်သူတွေပြရမှာလဲရှင်အာနန္ဒာတို့လိုပုဂ္ဂိုလ်တွေပြရမှာဒေဝရလိုငရုတ်တွေကိုပြရမှာနော်အခုကတော့ဆွေတန်ရောဆိုင်မျိုးတန်ရောဆိုင်နဲ့လေနေရာမရှိမြောက်ခဲ့ဘူးသာမဏေထေသူအစောဆုံးရောက်လာတော့ရှင်ကွမ်းညာကိုလေအဓိကနေရာမပေးဘူးဒီနေရာမှာကြတော့လုပ်ငန်းပိုင်းကသာသနာကိုကြီးပွားအောင်အလုပ်လုပ်နိုင်တဲ့အရေးရှင်ရှိတဲ့ပုံကိုမျိုးကိုထိတ်တန့်တဲ့နေရာကိုလူမှန်နေရာမှာစနိုက်ချထားတယ်လူမှန်နေရာမှာစနိုက်မချဘူးဆိုရင်ဒုပယုတ်တဝါကမ္မတဝိပ္ပဇ္ဇာတိလုပ်ငန်းကျွမ်းကြံမှုမရှိတဲ့ပုံကကိုနဲ့မတန်တဲ့နေရာဌာနယူရင်အဲ့ဒီအဖွဲ့စီအဲ့ဒီနိုင်ငံတည်ဘယ်တော့မှမကြီးပွားဘူးဆောက်ရုပ်တယ်နော်ဒီခန့်ခါတာအကောင်ဖွင့်တာသတိရလို့မပြောမဖြစ်လို့ပြောရတာဒီအခန့်ရောက်အောင်ဒီဇာတ်လမ်းဆွေလာတယ်ဆိုတမိနဲ့နှစ်မိနဲ့ဒါကတော့ပြောရမယ်ဒါအရေးကြီးတယ်ကိုယ်နိုင်ငံတွေ့တဲ့စရာအဲအဲ့တော့အဓိကဆိုလိုတာကကန့်ရှင်သာရိပုတ္တရာကလဲဝဲဖက်ကတ်ထင်ရတယ်မောက္ကလံကလဲရဖက်ကတ်တယ်ပြီးမှနောက်ကထင်ရတဲ့ပုဂ္ဂိုလ်ကဘယ်သူတော့ရှင်ကွမ်းနိုင်ညာပြီးမှရှင်ကွမ်းနိုင်ညာနောက်ကမှကြံတဲ့ယဟန်တို့တွေဒီတက်ထင်ရတယ်နေရာယူပုံလေးကိုပါဠိတော်မှာနေရာယူပုံလေးကိုမြင်စေရှင်လို့နော်နောက်ဆုံးမှမှရှင်ကွမ်းနိုင်ညာမထေကကဲသူလည်းအသက်ကြည့်ပြီမြတ်စွာဘုရားရဲ့အနိနာမှာလေးပဲနေတော့ဘူးသူတိုးထွက်တော့မယ်ဆိုပြီးတော့ပဲထွက်သွားတော့ဟိမဝန္တတော်နော်ဆန်အုပ်တွေရှိတဲ့တနေရာပေါ့အဲ့ဒီထဲမှာပဲတိုးထဲမှာနေမယ်ဆိုပြီးတော့စူးစူးပေါင်းအလုံးပဲနေလိုက်တော့ဆက်နေလိုက်တည်တည်တိုးရဆောက်တည်ပြီးတော့နော်ရန်တာဖြစ်ပြီးမှနေသွားတယ်အဲ့ဒီမှာတိုးထဲမှာနေပြီးမှသူပရိနိဗ္ဗာန်စံဖို့အရှင်ရောက်တဲ့အခါကာလမှာမြတ်စွာဘုရားထံမှာလာပြီးတော့ပရိနိဗ္ဗာန်စံဖို့၆လမ်းနဲ့၆တဲ့အဲဒီ၆တဲ့ပါဠိတွေဆိုတိတ်ဝမ်းနေစရာကောင်းတယ်နော်ဥစဉ်အာယုန်ထဲမှာထေးရတဲ့အနုဇာနာတုမေပန်တေဘဂဝါအနုဇာနာတုသုဂတောပရိနိဗ္ဗာန်ကာလောမေဩသတ်ထောမေအာယုသင်္ခါရောပါဠိလေးတွေကမြန်မာလိုပြောရတာအရသာပါဠိလိုရွက်လေတဲ့ခါကျအာဆောလာတယ်နော်အနုဇာနာတုမေပန်တေဘဂဝါအနုဇာနာတုသုဂတောပရိနိဗ္ဗာန်ကာလောမေဩသတ်ထောမေအာယုသင်္ခါရောဘဂဝါဘုံတော်နေဝံထွန်းနေတပ်ပါတော်မူသမျက်စွာဘုရားအနုဇာနာတမေပန်တဲ့ဘဝဘဂဝါဘုံတော်ရှောင်းစံတော်ကုန်းနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားတိမေကွန်းညဟူနာမတော်အကျွမ်းတော့အနုဇာနာတုအနုညွခွင့်ပြုတော်မူပါမြတ်စွာဘုရားသူကရကောင်းသားစကမိကြတော်မူသောမြတ်စွာဘုရားတိမေကွန်းညဟူနာမတော်အကျွမ်းတော့တပည့်တော်အားအနုဇာနာတုအနုညွခွင့်ပြုတော်မူပါမြတ်စွာဘုရားမေကွန်းညဟူနာမတော်ဘုရားတပည့်တော်အဖို့ပရိနိဗ္ဗာန်ကာလောပရိနိဗ္ဗာန်ဝန်ဆန်ရှုံညေပုံစသိမ့်ဖို့အရှင်တန်ပါပြီဖရာပါဠိဓမ္မတော်တတိတန်းကြီးနော်မြတ်စွာဘုရားကပရိနိဗ္ဗာန်ဆံဖို့အတွက်အဲ့ဒီမှာရှောင်းလိုက်တဲ့အခါမှာမြတ်စွာဘုရားကပရိနိဗ္ဗာန်ဆံဖို့အတွက်ကဲခွန့်ပစ်လိုက်တဲ့ဆိုပါစို့နော်ဘယ်နေရာမှာပရိနိဗ္ဗာန်ဆံမှာလဲသူဟိမဝန္တတော်ကြီးကမှာပဲသွားပြီးတော့ပရိနိဗ္ဗာန်ဆံတော့မယ်ဆိုတဲ့အခါမှာကဲနောက်ဆုံးပရိနိဗ္ဗာန်ဆံပြီပရိနိဗ္ဗာန်ဆံပြီးတော့ကျွံ့ကြံရဲသောဓာတ်တော်တွေကိုမြတ်စွာဘုရားကကတ်တဲ့အခါမှာမြတ်စွာဘုရားကရှင်ကွန်းညရဲ့ဓာတ်ကိုဘယ်မှာသဗ္ဗနာထိပြီးတော့စေတီတေခဲ့လဲဆိုရင်ပရိသတ်တဲ့ပြောစမ်းမအောင်ဘုသူတရရှိတဲ့ပုဂ္ဂိုလ်တွေဝေလူဝံကျောင်းတော်ဟုတ်လားဝေလူဝံကျောင်းတော်ရဲ့ဥထာဏ်နဲ့မှာ
ตู้ด้วยเสรีอุดเดหัวเรนเนี่ยมันเดียบาบูเดเชียงกวนเนี่ยได้ตัวเด็กเป็นยองโพเดมีจิตเหตุการเสรีฮับบาเลยอารมณ์เลยเป้าลาบาเลยเอ็ดเสรีเดียมาพิจารณ์กูได้บาเลยขับนาทีบิดูตีกีเลยแต่ไม่เวลุวันจังโดอุสังกับซาเบียดหันซาบิดูพยายามตั้งแต่ต้องเริ่มดูจังโดเนียเชียงกวนเนี่ยเสรีมีอ่ะด้วยเมลาสุวิตัวจิตเด็กเบย์เฮามาดองดีเพื่อกันนักกูเด็กเด็กยังไทยเนี่ยมาบ้าเพี้ยนเนาะก็ลาดตั้งเพี้ยนเลย ตั้งเพี้ยนเลยก็จงรังโควิดอุตส่าห์ก็ปิดเลยเฮ้ามันยังไงได้ไปหรอเอ็ดเนี่ยฮะเชียงกวนเนี่ยเสรีตัวละก็พยายามเชียงกันนักกูเด็กได้ชี้แดนเนี่ยต้องเพี้ยนเลยไหมอุตส่าห์สาธิตเนี่ยใกล้ปีหรอมันได้ปีเนี่ยตัวชาวบีบีเนี่ยเป็นเนี่ยมาบาลเลสละไม่ใช่ผู้บาชินเนี่ยนะตั้งเพี้ยนเลยวันนี้จะเข้าหน้ากูเยอะละเนาะแล้วบาบีพี่กูว่ากูนั่งลงตรงนี้เกิดเกณฑ์เชียงกวนเนี่ยได้ดูกับยาสวาพยาโกรธมีจิตเหงาตุ่อโลยาทั่
ကျေးဇူးတင်ပါတယ်ဗျာ။ဒီနေ့ကျွန်တော်တို့အကြေပြန်ဟောစဉ်နောက်တစ်ကြိမ်ကြာမှာဟောမယ်။ကံရကုဒီမှာဘလောက်ကစားတာအားလုံးဘလောက်ရှိသွားပြီ။နာနိုင်နီးနီးတော့ရှိသွားပြီ။ဒီနေ့ကိုကျွန်တော်အားလုံးနောက်တစ်နှစ်ကြိမ်ပဲပို့ရှာတော့မယ်နော်။နားတဲ့အရှင်ကိုနိုင်ဝတ်ကြွကြွလောင်းနေနားပေးလိုက်။နားလောက်ဆိုဦးဇင်ကျင်းနေပါပြီ။ကံအားလုံးပြိတ္တာတွေဦးဇင်တို့ဆုတောင်းလိုက်ရအောင်။ဣဒံ
Odu Yane Yahu Yuzu Ato Jopan Yado Udo Gongmu Aji Doka Kate Shounyin Yaman Nyane Bando Mayao Yaong Osao Nandi Shiba Zedari Ikamu I Apo Bagago Don't say double. เจเนจากงดตัตวะป้องโตอาอัญญะอัญญะเปวิงหะบาอิอัญญะยาจะยั่วโกไสนัพยาเจมาชันตาวันตาจะติสิจะบาสิโต